ဟိုတော့ရတဲ့ဆိုင်တော့ဘာကောင်းလဲအဲနည်းနည်းလေးနေရာလေးတော့ထွက်လာတဲ့သဘောမျိုးလေးတော့ရှိတယ်လေဟိုကိုမြင်ပေါ့လေဒါဟိုတော့ဆိုမကောင်းဆုံးရဲဘူးဟိုအားလုံးဟာဟလာတောင်းကြမလားတန်းကြမလားသူလည်းဟာဘူးလန့်နေရတယ်ခုကတော့တောင်းဆိုတယ်တောင်းဆိုပြီးတော့မှရရလာရတဲ့အခွင့်အရေးရသွားတာလေးရှိပါတယ်မြင်ရတဲ့ဟာတွေလည်းမရသေးဘူးပေါ့လေဒါလည်းဆက်လက်ပြီးတော့ဒီနိုင်ငံတော်အစိုးရအနေနဲ့လည်းသူတို့ဒါစဉ်းစားနေပါတယ်ဒီပြည်သူလောက်ပေါ့လေလူ့မားရဲ့အခွင့်အရေးနဲ့ပတ်သက်ရင်တော့ချူတော်မျိုးလို့ရှိတာပေါ့နော်ဟိုရှင်းပြောရင်လောက်လာစားအလုံမားအခွင့်အရေးပြောမှာလားပုံပြန်လုံမားပြောမှာလားလေစားအလုံမားပြောမှာလားတို့ကနိုင်ငံရေး policy ရလာအလုံမအခွင့်အလုံမအခွင့်အလုံမဆိုတာလေမျိုးစားမျိုးစုံရှိပါလေတဲ့သဘောတကူကနိုင်ငံတော်အစိုးရကနေစားကိုတနည်းဘယ်လောက်တတ်မှတ်ရမလဲအာလာစားကိုတနည်းဘယ်လောက်တတ်မှတ်ရမလဲဥပဒေစားကိုဘယ်လောက်တတ်မှတ်မယ်ဆိုသူချပေးရင်တော့အဲ့မူတိုင်းဖြစ်ပါလေတို့စူးစမ်းရင်အလုံရှင်နဲ့အလုံမတွေဂျားမှာပြီးမှတ်ဖြစ်ပြီးနောက်ဆုံးအလုံမတွေအလုံပြုတ်ပြုတ်ပြီးတော့ဂျားမှာချလဲဖြစ်နေတာပဲဖတ်တင်တာမြင်ရပါတယ်တကယ်လည်းလက်တွေ့ရအဲ့ပါအဲ့ဒါပါဘာဖြစ်လို့လဲဆိုတော့ကိုရှင်းတော့အလုံသမားတွေကိုတိုက်ပွဲဝင်တိုက်ပွဲအလုံသမားတွေကလည်းဝင်ပြီးတော့အလုံပြုတ်မိသားစုကိုဓမင်းဟုတ်ပွဲပုံတာပဲခြံခဲ့ပါပြန်လေပလော်ရီလုပ်ကြတာဆိုတော့အပြည့်ဝတော့မရသေးပါဘူးပေးလည်းမပေးနိုင်သေးပါဘူးအစိုးရကလည်းနော်ကိစ္စတွေကတော့မပြည့်စုံသေးပါဘူးတမီးရဲ့တို့လိုတန်လန်းနေကြမ်းနေပါသေးတယ်လုပ်ရာဒီစိတ်ဆက်အများကြီးလုပ်ပေးဖို့လိုပါသေးတယ်တမီးရဲ့ဒီမိုကရေစီအစ်စ်ရောက်မှသာလေဒါတွေကအောင်မြင်နေတဲ့အကူပြည့်ပြည့်စုံစုံခံစားရသိမယ်လို့အဖပြောပါတယ်စောင်းလဲစောင်းနေပါတယ်ကွန်လေးလူပဲကွန်မစတဲ့ငါသာဖြစ်တယ်ဗျ